Hello, hello. Deadpool and Wolverine now trailer တခုထွက်လာပြီမနော်ကျွန်တော်အမြင်မှာက Deadpool ရဲ့တတိယမြောက်ရုပ်ရှင်က MCU ကိုလက်ရှိအခြေအနေမှာမနော်လိုအပ်နေတဲ့အသက်လေးပြန်သွင်းနိုင်မယ်လို့ကျွန်တော်ကတော့ယုံကြည်တဲ့အတွက်ကြောင့်မလို့ကျွန်တော် trailer breakdown လေးလုပ်ပေးတာပေါ့နော်ကဲဆက်လိုက်အောင်ဆက်ရတဲ့ Logan ကိုဘာမှမြင်ရမှာဖြစ်ပါတယ်ပေါ့နော်ကနေဒါမှာပဲဆိုတော့ Logan က Canadian ဖြစ်ပြီးတော့ဒီဘာမှဆိုလို့ရှိရင်လည်းဒီကနေဒါအလန်းနေမှာကျွန်တော်တွေ့ရလာမလို့ပါဘာလို့ဘာလဲဆိုတော့ကိုဒေးဗစ်ကြီးလိုမျိုးသူကလည်းအကြသမားပဲပေါ့နော်အဲ့တော့ဘာဒနာကမောင်းထုတ်တယ်ပေါ့နော်ဆိုတော့လိုဂန်ကတော့နောက်တစ်ခါငါ့ကိုပေးပြီးငါထောက်သွားမယ်ပါညာပေါ့နော်အဲအဲ့လိုမျိုးပြောတဲ့ကောင်တွေကဟိုအရက်ဆိုင်မှာစောက်ကျွေးမပေးဘဲနဲ့ဆက်ပြီးတောက်နေတဲ့ကောင်တွေမျိုးဖြစ်ပါတယ်ကဲထားပါတော့အဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်ခဏနေထပ်ပြီးတော့ပြောပြမယ်ပေါ့နော်လောလောဆယ်တော့ Deadpool ကဝင်လာပြီးတော့ Ant-Man ကတသမီလေးကယ်ဆီကိုပီနတ်လို့ခေါ်တယ်လို့မျိုးပေါ့နော် Wolverine ခေါ်တယ်ပေါ့နော်ဆိုတော့အဲ့ဒါရင်နောက်ပြီးတော့ trailer နောက်ပိုင်းမှာမြင်ရတဲ့ဒီAntman ရဲ့ helmet ပုံစံတွေပါညာတွေပါလို့ပေါ့နော်အဲအဲရောက်မှတော့အဲဘိုင်းလေးရောက်နေကျွန်တော်နည်းနည်းဆက်ပြောပေးမယ်ဒါပေမဲ့ဟို Antman main the power cameo ဘိုင်းပါမလားပေါ့နော်အနည်းဆုံးတော့ flashback sequence မျိုးတစ်ခု power မျက်နှာမပြရင်တော့မှ Antman ပုံစံမျိုးဘိုင်းပါမလားပေါ့ဒါပေမဲ့ကျွန်တော်ထင်တာကကြတော့ပို့ပြီး cameo သို့မဟုတ်ဆက်နွယ်နိုင်တာကကြတော့အခုနောက်ပိုင်း hot နေတဲ့ X-Men 97 animation နဲ့ပို့ပြီးဆက်နွယ်မယ်လို့ကျွန်တော်တော့ထင်တယ်ပေါ့နော်ကဲဒီ shot မှာဆိုလို့ရှိရင်တော့ဒါက Deadpool ကလူကောင်တန်းတဲ့ချိန်နဲ့ညမှာဒီဒီ bullet hole မှာပေါ့နော် bullet ထွက်လာမယ့်နေရာလေးမှာသူကရေးတာလေးရှိရပေါ့ဒါကတော့ Deadpool ရဲ့တဏ္ဍာမှာရေးထားတဲ့ဟာသာလေးတစ်ခုပေါ့နော်နောက်ဆုံးမှာကျွန်တော်မြင်ရတာ Logan ကတော့ပေါ့နော် Deadpool ကိုမင်းပြစ်ချင်လဲပြစ်ဖို့ဆိုပြီးပုံစံနေထားအပြုမူမျိုးလုပ်တယ်ပေါ့နော်ဆိုတော့ဒါကတော့ထုံးစံနိုင်ပဲ Wolverine ရဲ့ regenerative power တွေနဲ့ပေါ့နော်ပြီးတော့သူ့ရဲ့ adamantium skeleton သူ့ skeleton ကြောင့်တောင်တောင် bullet တွေကဘာမှမဖြစ်ဘူးလို့အဲ့လိုမျိုးလုပ်တာများလားဒါမှမဟုတ်လို့ရှိရင်သူကပဲတော်တော်လေးကိုပေါ့နော်ဒီနောက်ပိုင်းမှာမြင်ရတဲ့ကြားရတဲ့ဒီ dialogue တွေမြင်တဲ့ short တွေ trailer တွေကြည့်မှန်ဆိုလို့ရှိရင် Logan ကတော်တော်လေးကို depress ဖြစ်နေပါတော့တော်တော်လေးစိတ်သက်ကြာနေတာပေါ့နော်ဆိုတော့ဒီဟာကတော့ Logan ကိုမြင်နေကြဘယ်လိုပြောအောင်မလားပေါ့နော်ဟို X-Men comic တွေရုပ်ရှင်တွေမှာကြည့်မှန်ဆိုတော့ तू ကအရင် moody ဖြစ်တယ်အရင်အမြဲတမ်းပဲတစ်ခုခုဟိုစူပုံနေတယ်လို့ပဲပြောအောင်မလားပေါ့နော်ဆိုတော့ဟို Wolverine က Logan ရုပ်ရှင်မှာလည်းအဲ့လိုပုံစံပဲခက်ဆင်ဆင်ပဲပေါ့နော်ကျွန်တော်တို့ဒီဟာကိုပြန်ပြီး reference လုပ်မှန်ဆိုလို့ရှိရင်ဒီ Hugh Jackman အသက်ကြီးတဲ့ပုံစံနဲ့ live ပြီးကြည့်မယ်ဆိုလို့ချင်းပေါ့နော်ကျွန်တော်တို့ I think the oldest we've seen for Wolverine ကကြတော့ Logan ရုပ်ရှင်မှာပဲဆိုတော့လေဆိုတော့အရင် X-Men ကားတွေမှာလည်းဗျာကျော်ခုနပြောကြတယ်အဲ့လိုရှိခဲ့ပြီးတော့ comic ထဲမှာလည်းသူပဲစိတ်ညစ်လို့သူကစိတ်ညစ်ပြီဆိုလို့ချင်း AC တနေရာမှာတက်တက်လေးသွားနေတယ်ပေါ့နော်ဆိုတော့အရင်တော့ X-Men First Class ဆိုဘာညာတို့မှာလည်းသူ့ကို Iron Man X-Men တို့ဘာညာတို့မှာဖြစ်လာသေးပါဘူးဒါပေမဲ့ဟို Charles Xavier နဲ့ Magneto ပေါ့နော်အဲသူတို့တွေသွားခေါ်တော့လေအဲဘားမှာပဲပေါ့နော် Logan သွားခေါ်တာပေါ့ဒါပေမဲ့ထားပါတော့ဒီမှာ main ကိုထောက်အောင်မှာတော့ဘာလဲဆိုတော့ဒီဟာကဘယ် version လဲ Logan ဘယ် version လဲပေါ့နော်ဆိုတော့အရေးတော့တိတ်တော့မကြည့်ပါဘူးဘာလဲဆိုတော့ TV နဲ့ပတ်သက်နေနေဆိုတဲ့အတွက်ကြောင့်မလို့ပေါ့နော်လုတ်ချင်လို့ရှိရင်လုတ်လို့ရတာအများကြီးပေါ့နော်ဘယ် variant ကဘာညာကောင်းပြီဘယ် timeline ကဘာကောင်းဆိုပြီးတော့ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ခဏလေးနေကျွန်တော်ဆက်ပြီးပြောမယ်နော်လောဆယ်ကတော့ဒီ Deadpool နဲ့ Wolverine နေရာပေါ့နော်ဒီ void ထဲမှာဒီ Elliot စားတာခံရပြီးရောက်သွားတဲ့နေရာပုံစံမျိုးပေါ့နော်အဲ့ဒီမှာနှစ်ယောက်ကဟိုချတာကြည့်ရဲ့စင်းနေဘာညာကျွန်တော်မြင်ရမှာပေါ့နော် okay ဆိုတော့သူတို့တွေအပြုမူတွေသူတို့ဒီ trailer ရဲ့တောက်လျှောက်မှာကြားတဲ့ dialogue တွေအရှိ trailer မှာပေါ့နော်ဒီ trailer ပထမအဦးဆုံး trailer မှာမြင်ရပြီးသားဟာတွေကိုကျွန်တော်ပြန်ကြည့်မယ်ဆိုလို့ချင်း Deadpool ကသူ့ universe ကိုကယ်ပေးဖို့ Wolverine ကိုကိုကြီးတောင်းတာပေါ့နော်အဲ့တော့ဒီမှာလည်းတခါတည်းကျွန်တော်ပြောမှာဘာလို့လဲဆိုတော့ဟိုနောက်လာမယ့် scene တွေကလည်းအဲ့လောက်တော့မဟုတ်ဘူးဆိုတော့ဒီမှာပဲကျွန်တော်တခါတည်းရှင်းနေတာပေါ့နော်ဆိုတော့ကျွန်တော်ကတော့ဒီ Deadpool ရုပ်ရှင်မှာဖြစ်စင်ရတယ်လို့ဖြစ်မယ်လို့ကျွန်တော်ထင်တယ်အာ TVA က Deadpool ကိုခေါ်ပြီးတော့အဲပေးရုပ်တစ်ခုခုနဲ့ပေါ့နော် Wolverine ကိုဖန်ခိုင်းတာလို့ပဲကျွန်တော်ယူဆမှာပေါ့နော်ထုံးစံတိုင်း Sacred Timeline ဘာညာကွယ်ဖို့ပေါ့ပါဆိုတော့ Sacred Timeline ဘာညာတွေအကြောင်းပတ်သက်လာပြီဆိုလို့ရှိရင်တော့ဒါတော့ Before Loki ကဒီ TVA မှာ Loki ကနေပြီးတော့ Sacred Timeline ဆိုတဲ့ဘာညာကို Before လား After လားဆိုတော့ယူဆမယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီ canon timeline နေနေပေါ့နော်ဒီအပြင်လောကကျွန်တော်တို့အစင်လိုက်ထွက်တဲ့ဟာကိုကြည့်မယ်ဆိုလို့ရှိရင်တော့ဒါကတော့ before loki ဒီ secret timeline ကနေမျိုး secret tree လာဟို war tree သဘောမျိုးပုံစံမျိုးသူတို့ဖန်ချုပ်ထားလိုက်တာပေါ့နော်အဲ့လိုဖန်ချုပ်ထားလိုက်တဲ့ပုံစံပြီးမှလို့ဖြစ်တယ်လို့ပြောရမှာပေါ့နော်အဲ့လိုမျိုးဖြစ်တဲ့ဆိုလို့ရှိရင်လည်းဒီ Mr. Paradox ကဘယ်လိုမျိုးလုပ်နေတာလဲအရင်တော့အလိုပဲ TVA ကဒီ secret timeline ကိုဒီလိုမျိုးထိန်းချုပ်ရမယ်ဆိုပြီးတော့အရင်အထာတိုင်းပဲသူတို့ပြန်ရောက်သွားတာပြန်ဖြစ်သွားတာဒါမှမဟုတ်လို့ရှိရင်โอ้ before secret timeline အဲ့လိုမျိုး loki ဘာညာတွေမှာဖြစ်ခင်ပဲလားပေါ့เนาะဆိုတော့အဲ့လိုမျိုးတော့ကျွန်တော်တို့တွေးစရာတွေရောရှေ့လောစရာအဖြစ်မရှိသေးဘူးပေါ့เนาะ anyway ဖြစ်စင်ရတယ်လို့ဖြစ်မယ်နဲ့တူတယ်ကျွန်တော်ကတော့ Deadpool က Wolverine ကိုသွားဖမ်းဖို့သွားရှာတယ်ပေါ့เนาะသူကဖမ်းမိတယ်လို့ပဲပြောမှာเนาะဘာလို့လဲဆိုတော့ trailer နောက်ပိုင်းမှာဒီခေါ်လာတာပေါ့เนาะဒီ TVA ကို Wolverine ကို Deadpool ကခေါ်လာတာကျွန်တော်အဲ့ဒီစင်းနေတွေးရမှာပေါ့เนาะတွေးရပြီးတော့မှပဲအဲ့နှစ်ယောက်လုံးက TVA နဲ့ဒီ Mr. Paradox လောက်ချင်တဲ့
ပုံစံမဟုတ်ပဲနဲ့ TV နဲ့ပြန်ပြီးတော့စန့်ကျင်ပြီးတော့သူတို့ခြားကြရတယ်ပေါ့နော်ဆိုတော့ဒီ Logan က Mr. Paradox ပေါ်သလိုပေါ့နော် तू က failure तू ကအရှုံးသမား तू ကဘာကိုမကယ်တင်နိုင်ခဲ့ तू universe ကိုမကယ်တင်နိုင်ခဲ့ပေါ့နော်အဲ့တော့ဒီ scene ကိုပေါ့နော်ကျွန်တော်အစတော့ဘာကြီးတွေလဲလို့ကျွန်တော် light ကြည့်ရင်းနေမှာနော်အကြီးတယ်ဆိုတော့ဗျာနော်အနည်းဆုံးကျွန်တော်တွေ့တာ days of future past မှာဆိုလို့ရှိရင်ဟိုရုပ်ရှင်တဲမှာမဟုတ်ပဲနဲ့ပေါ့နော်ဒီဟိုမှာပေါ့အဲ comic တဲမှာဆိုလို့ရှိရင်ပေါ့နော်အဲ့ဒီကသေွားတဲ့ mutant နေရဲ့အုတ်ခူတွေဒီအမှတ်တရကြောက်တိုင်းအုတ်ခူတွေသဘောမျိုးအဲအတုံးနေနဲ့သွားတူရလို့ကျွန်တော်တို့ထင်တယ်ပေါ့နော်ပြောတော့ 100% မပြောနိုင်သေးဘူးဒီ trailer မှာဒါပေမဲ့အဲ့လိုမျိုးခက်စစင်ပေါ့နော်ဒါပေမဲ့ဘလိုဖြစ်ဖြစ်ပေါ့နော်တေချာကကြာတော့ပေါ့နော်တေချာတာကကြာတော့ဒီတမျိုးနည်းတမျိုးဟန်နဲ့ Wolverine ကသူ့ universe မှာသူ့ရဲ့အာ border တွေပေါ့နော်သူ့ရဲ့ရဲဘော်တွေလို့ခေါ်မှာ X-Men တွေပေါ့နော်မကယ်တင်နိုင်ခဲ့ဘူးမလုံနိုင်ခဲ့တာတခုတုံးမလို့ရှင်မလုံခဲ့တာမို့လို့ပေါ့နော်ဆိုတော့အဲ့ဒါကဘာမလုံနိုင်ခဲ့တာလဲဘာမလုံခဲ့တာလဲဆိုတော့ theory ကတော့မျိုးမျိုးရှိရပေါ့နော်အခုတော့ရေပန်းစားနေ theory ကတော့ incursion တွေပေါ့နော် incursion တွေဘာညာလဲဆိုတာကလည်းကျွန်တော် Doctor Strange တို့ဘာညာတို့မှလည်း incursion ဘာညာကျွန်တော်တို့ပြောတာအဲတွေ့ပြီးွားပြီပေါ့နော်ဆိုတော့ incursion သဘောတရားပါလဲဆိုတော့ timeline သို့မဟုတ် dimension ဟိုနှစ်ခု clash မှာပေါ့ဗျာဟိုထိတဲ့တွေ့မှာ clash ပြီးတော့ချုံနေဘက်ကချုံနေဘက်က universe က wipe out လုပ်ခံရမှာပေါ့နော်ဆိုတော့ marvel ကလည်း secret wars သွားနေတယ်ဆိုတော့လည်း sure အဲ့လိုဖြစ်ကောင်းလဲဖြစ်လာနိုင်မှာပေါ့ဒါမှမဟုတ်လို့ရှိရင်ဘလို scenario မျိုးဘလို scenario မျိုးဖြစ်လာမလဲဆိုတာကကြတော့ cassandra နဲ့ simon scenario အဲမျိုးလားပေါ့နော် cassandra ကိုလည်းကျွန်တော်တွေ့လို့မရှင်းပြတော့ခုလိုဆိုတဲ့ချိန်လူတွေသိပြီးသားတော့ပြီလို့ကျွန်တော်ထင်တယ်ပေါ့နော်ဆိုတော့အခုအထိ cassandra ကဘယ် role ကို play တာလဲကျွန်တော်တို့အဲမသိသေးဘူးပေါ့နော်ဆိုတော့တေချာတာကကျတော့ဒီရုပ်ရှင်ထဲမှာ main villain နေရာသူကတော့ပါမယ်ပေါ့နော် trailer နောက်ပိုင်းမှာလည်း wolverine နဲ့သူနဲ့ခြားနာပါညာကျွန်တော်တွေ့ရလိမ့်မယ်ဒါပေမဲ့ cassandra ရဲ့ role ကဘလို့ဖြစ်လာမလဲပေါ့နော်ကျွန်တော်တို့ scarlet witch ပါညာကိုအသုံးမချတော့မယ် cassandra ကိုတုံးပြီးတော့ပဲဟို scarlet witch လိုမျိုး house of m storyline မှာလိုမျိုးပေါ့နော် mutant နဲ့အကုန်ဒီ power လုတ်ပြီးတော့တပ်လိုက်တာတော့ပါညာတွေပေါ့နော်အဲ့လိုမျိုးပုံစံမျိုးနဲ့ mutant kind တော်တော်များများသေသွားတာလားပျောက်ကွယ်သွားတာလားအဲ့လိုမျိုးလည်းတွေ့ရမယ်ပေါ့နော်ဘာလို့လဲဆိုတော့ lawson အနေနဲ့ cassandra သည် professor x ရဲ့twin ဟိုအမွာလို့ပဲပြောရမှာပေါ့နော်အဲ့ဒီအမွာမှာဆိုတော့သူတို့ powers are largely similar cousin sin ဆိုတော့ cassandra ကဘယ်လိုမျိုး power up ဘယ်လိုမျိုး power ရပြီးတော့ပေါ့နော်အဲ့လိုမျိုး mutant kind တွေကိုသူကလဲစားချင်နိုင်တဲ့သူ့ကိုအဲ့လိုမျိုး professor x ကပေါ့နော်သူ့ကိုပြောမယ်ဆိုလို့ချင်းအမေရဲ့ womb ထဲမှာပေါ့နော်ဒီတဲ့အိမ်ထဲမှာကလေးကတခါတည်းပဲဒီအမွာတဲ့သူက evil ဖြစ်တယ်ဆိုပြောဒီကလေးလေးပေါက်စားတဲ့အစားအဲ့တုန်းကတပ်လိုက်တာပေါ့နော်သူကနေသူနီးသူကနေသူ comic အထားပေါ့ဗျာသူအသက်ရှင်လာတာပေါ့နော်အဲ့လိုမျိုးပုံစံနဲ့သူ Wolverine တို့ဘာညာတို့ရှိနေတဲ့ X-Men universe ကိုပဲသူတတ်နိုင်ခဲ့တာလားပေါ့နော်ဆိုတော့အဲနောက်တစ်ခုရှိနေတာဗာလဲဆိုတော့ဒီ Omen Logan ဒီ comic တဲ့ Omen Logan ပေါ့နော် Omen Logan scenario လို့လားပေါ့ဗျာဘာလို့ဆို comic တွေထဲမှာက Wolverine က illusion တစ်ခုအောက်ကိုရောက်သွားတယ်ပေါ့နော်ဆိုတော့ X-Men team ကဒီသူ့ရဲ့ရဲဘော်တွေပေါ့သူနဲ့တူတူလှုပ်လှုပ်ခဲ့သူနဲ့တူနေတိုင်းနဲ့လူတွေအကုန်လုံးရန်သူတွေလို့သူမျက်စိထဲမှာမြင်ပြီးသူတယောက်တည်းအကုန်တတ်ပြစ်လိုက်တာဆိုတော့အဲ့လို scenario မျိုးလားပေါ့နော်မျိုးတော့ရှိမှာပေါ့နော်ဒါမှမဟုတ်လည်းအဲ့လိုမျိုးလုံးဝမဆိုင်တဲ့ဟာလည်းဖြစ်မှာပေါ့နော်အဲဒီလိုပဲ Wolverine က variant time ဒီ timeline က variant တယောက်ပါညာဆိုပြီးတော့သူတို့လှုပ်ရှင်နေလို့လေ့ရတာပေါ့နော်အဲနောက်တစ်ဖက်ကကြည့်မယ်ဆိုလို့ရှိရင်လည်း meta တော့ဖြစ်တယ်ပေါ့နော်ဘယ်လို meta ဖြစ်လဲဆိုတော့ X-Men timeline ကိုကျွန်တော်တို့လှုပ်ရှင်နေကြည့်မယ်ဆိုလို့ရှိရင် X-Men เนี่ยခဏခဏကဘာပြတ်တဲ့ပုံစံမျိုး apocalypse ပုံစံမျိုးဟာကိုခဏခဏကြုံတွေ့ရတာပေါ့ဆိုတော့အများရမဲ့ Logan ကအဲ့ဒါတွေကိုတဲမှာဟိုသူမသားနိုင်ငယ်ဘူးဆိုလို့ချင်း survive ဖြစ်ခဲ့တယ်ပေါ့နော်အဲ့ဒါပေမဲ့သူဖြေရှင်းနိုင်ငယ်လားဆိုတော့ကောင်းကောင်းမဖြေရှင်းနိုင်ငယ်ပေါ့နော်ဆိုတော့ဒါကြောင့်မလို့ရုပ်ရှင်တစ်ခုပြီးတစ်ခုပြီးပြဿနာတစ်ခုပြီးတစ်ခုတက်တယ်ပေါ့နော်ဆိုတော့အဲဘယ်တော့မှ Wolverine ကဒီဟာတွေအကုန်လုံးဖြေရှင်းနိုင်ငယ်တဲ့ hero မဖြစ်ခဲ့ဘူးလို့ကျွန်တော်တို့ပြောရမလားပဲပေါ့နော်နောက်ပြီးတော့တစ်ဖက်ကကြည့်မယ်ဆိုလို့ရှင်လည်း Wolverine ကသာကျွန်တော်တို့ဒီ comicဒီ super hero ပေါ့နော် super hero ရုပ်ရှင်တွေဘာညာတွေက popular ဖြစ်တဲ့ဖြစ်ပြီးဆိုတော့မှပေါ့နော် Wolverine ဆိုတဲ့ရဟောဖြစ်လာဒါပေမဲ့တော်တော်ကြာကြာပေါ့နော် X-Men team နဲ့ Wolverine က supporting character main character တယောက်အနေနဲ့မဟုတ်ဘဲね supporting character တယောက်အနေနဲ့နေခဲ့တာကြာပြီပေါ့နော်ဆိုတော့အဲ့လိုမျိုးပုံစံမျိုးကိုလည်းသူတို့တွေ reference လောက်တာလည်းဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်နောက်ပြီးတော့လည်းနောက်တစ်ဆင့်ထပ်ပြီးတော့ meta ကိုပြန်ကြည့်မယ်ဆိုလို့ရှိရင်ပေါ့နော်ဒီ W ရထားပါဗျ forward breaker ကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်အခုဆို literally X-Men universe တစ်ခုလုံးကဒီ Fox ကနေပြော Disney ကဝယ်လိုက်ပြီဆိုတော့ X-Men universe ကပြတ်သွားပြန်ပြီလို့ပြောလို့ရတယ်ပေါ့နော်ဆက်သွားမယ်ဆိုလို့ရှိရင်တော့နောက်ပိုင်းကလာတဲ့ဟာတွေကတော့ Easter Egg တွေကိုကျွန်တော်ပြောပြမယ်နော်ဒီမှာဆိုလို့ရှိရင် Logan ရဲ့ classic လို့ねကျွန်တော်အရင်ဆင်သွားတယ်ပေါ့နော် costume ကလက်ရှိမဟုတ်တော့ဘဲနဲ့လက်ပြတ်ပြန်ဖြစ်သွားတယ်ပေါ့နော်ဒီ shot မှာဆိုလို့ရှိရင်ဒီ Lifer ဆိုတဲ့ဒီ Lifer ဆိုတဲ့နာမည်ကိုတွေ့ရလိမ့်မယ် Lifer ဆိုတာက Deadpool ရဲ့ creator ဒီ Deadpool comic ကိုစပြီးတော့ရေးခဲ့တဲ့လူပေါ့နော်ဒါမှ feed လို့ရေးထားတာပါလဲဆိုတော့ Lifer က
ဟို artist တွေထဲမှာပေါ့နော်အရင် debut ရုပ်ရှင်မှာလည်း तू နောက်ခဲ့တယ်ပေါ့နော် artist တွေမှာနာမည်ကြီးတယ် तू ခြေထောက်တွေကိုတေးချာချာဟိုမဆွဲနိုင်ဘူးပေါ့နော်ဆွဲလိုက်ပြီဆိုလို့ရှိရင်ဟိုခြေထောက်က proportion မညီရတော့ဘာညာတယ်အဲ့လိုမျိုးဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါကိုသူတို့ပြန်ပြီးတော့နောက်ထားတာပေါ့နော်ဒါဒီနောက်မှာကျတော့ तू မှာတော့ copper head ဆိုလို့ရေးတာရှိရနမိတ် copper head ကကျတော့ဟိုကျွန်တော် marvel မှာဆို marvel comic တွေမှာဆိုလို့ရှိရင်တော့ copper head ဆိုတဲ့ villain တကောင်တော့ရှိတယ်မွေကောင်ပေါ့ဗျာမွေကောင် villain ပေါ့နော်ဒါမဲ့အဲဒီစိုရီနဲ့ဘလို့တက်ဆိုင်လဲပါလဲတော့မသိဘူးပေါ့နော်အဲသို့တော့အဲ့လောက်ထိတော့ရေးမပါတဲ့ character ပေါ့နော်ပြောရမယ်ဆိုလို့ရှိရင်ပေါ့နော်ကဲ anyway အဲ့ကနေပြီးတော့နောက်ဆုံးတော့ကျွန်တော်တို့ Cassandra ဖွဲ့ကိုကျွန်တော်မြင်ရမယ်နော်ဆိုတော့အမန်ကောင်းကြီးတွေကနေပြီးတော့အဲထွက်လာတာပေါ့နော်ဆိုတော့ကြည်ရတဲ့လောက်ကတော့ကျွန်တော်တို့ဒီဟာကြီးကပါလဲဆိုတော့ဒီ Ant-Man Mask ကိုပဲသူတို့ယူသုံးတာမို့တော့ရိုးကောင်းတဲမှာတကယ် Ant-Man ရဲ့ခေါင်းပေါ့နော် Ant-Man ကြီးနေတဲ့အချိန်မှာအမန်ကိုတတ်လိုက်ပြီးတော့အဲ့ဒီရိုးကောင်းပဲရိုးကောင်းနဲ့ helmet ပဲကျန်တော့တာကိုအဲ့ဒီထဲမှာကစန်ဒရာနေနေတယ်လို့ကျွန်တော်တို့အာယူဆမှာပေါ့နော် X-Men နဲ့ယဉ်နေမှာဆိုလို့ရှင် Professor X တို့ဘာညာတို့ပေါ့နော်သူတို့တုံးတာ Cerebro ဆိုတဲ့ဆာကြီးရှိတယ် Cerebro ကဆာကြီးလာပါလဲဆိုတော့သူရဲ့ Psychic Power တွေပေါ့နော်ဒီ Professor X ရဲ့ Psychic Power တွေကိုအစာပေါင်းများစွာ Amplify လုပ်ပြီးတော့တိုးချက်တိုးများစေပြီးတော့ဗျာတစ်ကဘာလုံးရဲ့လူတွေရဲ့ Conscious ပေါ့နော်ဒီ Professor Xavier School of blah blah ကျွန်တော်မေ့ပါဘူးမလား X-Men ကျောင်းပေါ့ဗျာ X-Men ကျောင်းနေတဲ့ဒီ Potential Mutant တွေကိုခြာတွေ့တာလဲအဲ့ဒီ Cerebro ဆက်ကြီးကို Professor X တုံးလို့ပေါ့နော်ဆိုတော့ Cassandra ကဒီခေါင်းကိုအဲ့လိုမျိုးပေါ့နော်ဒီ Cerebro တစ်ခုလိုမျိုးအတုံးချပြီးတော့အထဲမှာစက်တွေပါညာတက်ဆင်ပြီးတော့ Professor X လိုမျိုး Cerebro ဆက်ကြီးကိုပုံစံမျိုးပေါ့နော်အဲ့လိုမျိုးအတုံးချပြီးတော့အဲကဘာပြန့်အောင်လုပ်ခဲ့တာလားအဲစသည်ဖြင့်ပေါ့နော်ကျွန်တော်တို့အဲ့ဒါနေနေတော့စဉ်းစားရမယ်ပေါ့နော်ဒါပေမဲ့ anyway ဒီမှာရက်နေတဲ့ကောင်တွေကတော့ကျွန်တော်ကိုယ်တိုင်ကကြတော့ဒီတယောက် Lady Deathstrike ကိုပဲကျွန်တော်သိချမှတ်မိတယ်ကျန်တာကကြတော့ကျွန်တော် Reddit တို့ဘာညာတို့သူတို့ထင်ကြီးပြတာပါလဲဆိုဒီကောင်ကအစေစောဖြစ်မယ်အစေစောဆိုတာက Night Crawler ပေါ့နော် X-Men Team Member ဖြစ်တဲ့ Night Crawler ရဲ့အဖေဖြစ်မယ်ဒီကောင်ကတော့ Saber Tooth လို့ပြောတာပဲနောက်ပြီးအရင် Trailer မှာမြင်မိသားပဲဖြစ်တဲ့ဒါက Pyro ပြီးတော့ဒီကောင်ကတုတ်ဆိုပြီးပြောကြရမှာပေါ့နော်ကျွန်တော်ကတော့သိချမမြင်တဲ့ပြီးတော့မပြောတော့ဘူးပြီးတော့ဒီဟာကကြတော့ဒီ Deadpool နဲ့ Deadpool ကိုကျွန်တော်မြင်ရမှာ Deadpool ဆိုတာကတော့တွေ့လို့မပြောတော့ဘူးဒီဟို Deadpool ရဲ့ Variant တကောင်ပေါ့ဗျာဒါပေမဲ့လူမဟုတ်ပဲခွေးပေါ့ဗျာ Okay ဆိုပြီးတော့ blah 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 ဒီမြင်ရပြီးတော့နောက်ဆုံး Shot ပေါ့နော်ကျွန်တော်တို့ Mystic Arts နဲ့ပေါ့နော်ဒီ MCU တွေကမော်ပညာမော်စွမ်းအားနဲ့လုပ်ထားတဲ့ပေါ်တယ်တစ်ခုတွေခုံဝင်သွားတော့ကျွန်တော်မြင်ရမှာဆိုတော့ဒီမှာတော့မေးကြရမယ်အာဒေါ်လာစထရိန့်ပါလားမလားဝုံပါလားမလားဘာညာပေါ့နော်ဖြစ်နိုင်တယ်ဘာလဲဆိုတော့ဒါကနောက်ဆုံးတော့ MCU တစ်ခုလုံးနဲ့ချိန်မယ်ဒီ Deadpool နဲ့ဒီ Mutant တွေကိုတခါတည်းပဲ MCU တွေကိုတွင်းမယ်ဆိုရင်ရုပ်ရှင်ဖြစ်တဲ့အကြောင်းမလို့ဒီကောင်တွေမပါလိုက်နိုင်ဆိုတာမဟုတ်ဘူးပေါ့နော်ပါလာနိုင်တယ်ဒါပေမဲ့ကျွန်တော် X-Men 97ကိုပြန်ပြောမှာပေါ့နော် X-Men 97မှာဆိုလို့ချင်း Forge ဆိုတဲ့ Mutant တကောင်ရှိတယ်နော် Episode 6မှာဆိုလို့ချင်းသူကຕົງလိုက်တဲ့ power တွေက mystic arts ပေါ့နော်ဒီ strange တော့ဘာညာတော့ mystic arts power ကိုသူຕົງလိုက်တယ်ပေါ့ဆိုတော့ X-Men 97 ਨੇ ຕွားချိတ်မယ်ဆိုလို့ရှင်တော်တော်မိုက်မယ်ဒါ MCU တဲကို animation ကနေဘယ်လိုပြောမလဲ anime ပုံမှန်အခုချိန်မှာဆိုလို့ရှင် MCU ကဆိုလို့ရှင်များ series တွေဘာညာ live action နဲ့ live action မှာချိတ်တာများတယ်ပေါ့နော်အခုဒီ animation ਨੇ ຕွားချိတ်မယ်ဆိုလို့ရှင်နောက်အနာဂတ်မှာလည်း MCU အနေနဲ့ပေါ့နော်ဒီလုံးလို့ရတဲ့လမ်းပေါက်တွေပို့ပွင့်သွားမယ်လို့ကျွန်တော်ကတော့ထင်တယ်ပေါ့နော်နောက်ဆုံးစင်ကတော့ DB နဲ့ပေါ့နော်ဒီ Deadpool နဲ့စစ်နေကိုကိန်းချဖို့အကြောင်းပြောနေတဲ့စင်ပေါ့ဗျာဆိုတော့ဟို Kevin Feige ကြီးပေါ့နော်ပြီးတော့ Disney ကလည်း Disney ကပဲထုတ်တဲ့ Frozen ပေါ့နော်အားလုံးသိကြပါလား Frozen Let it go ဘာညာပေါ့နော်အဲ့ဒီ Do you want to build a snowman ဘာညာဆိုတဲ့ဟာသတွေတယောရတာပါတယ်ပေါ့နော်ကဲလောလောဆယ်ကတော့ဒါပဲပေါ့ဗျာထုံးစံတိုင်း comment မှာဆွေးနွေးကြတာပေါ့ဗျာနောက်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြတာပေါ့ဗျာ